စကိုင်းနိုင်ကနေမြို့နယ်ချင်းတွင်းမြစ်နောက်ဖက်ကမှာမေလ30ရက်နေ့ကဒေသခံပြည်သူ့ကာကွယ်တပ်ဖွဲ့ပြည်ရဲကဂျာပြတ်တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီဘက်ကဗိုလ်ကြီးတအူးပါဝင်အများပြားတိုက်ဆုံးပြီးတဲ့နောက်စစ်တပ်ဘက်ကဒရုန်းမှဘုံသီးတွေတက်ပြီးတိုက်ခိုက်ခဲ့ပါတယ်ချင်းတွင်းမြစ်တိုင်းစံတက်လာတဲ့စစ်ရဲရင်အုပ်စုကိုလုံခြုံရေးပေးဖို့အတွက်မြစ်နောက်ဖက်ကနိုင်
ဒီနေ့ကနေပြီးတော့မိဘမျိုးမျိုးတွေကညောင်ပင်ဝင်းမှာတိုက်ပွဲဖြစ်တယ်လို့ကြားပါတယ်ဖြစ်စဉ်အခြေအနေလေးကိုပြောပြပေးပါဦးခင်ဗျာ အဲ့တော့ကျွန်တော်တို့တော့ဘုံမှာကျွန်တော်တို့ပြင်တယ်ဒါဆိုဖြစ်ပြအောင်အဲ့တော့ကျွန်တော်တို့ရင်းနေတယ်အချင်းမှာဒီလိုဟောဆင်းနေလောက်နေမှာကမ်းနေကိုဒီနေ့လာသူပါရောဒီနေ့လာသူမျိုးကျွန်တော်တို့ဒီနေ့လာသူကနိုင်ဝတ်ကျော်ပြီးတော့မှမဟုတ်ချရတယ်အဲ့တော့နိုင်ဝတ်ကျော်နောက်ဆုံးပဲကြည့်လေကျောင်းပြစ်ကိုပေးတယ်ဆိုတော့စစ်ကောင်စီဘက်ကတော်တော်ထိနာသွားမယ်လို့ယူဆရတယ်ပေါ့နော်တိုက်
ဒီလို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 ဒီလိ
ဒီနေ့လာလို့ကျွန်တော်နောက်ဆုံးတယ်ဒီနေ့ပြည်လူပြန်သွားတယ်ကျွန်တော်ဒီဆောင်သွားလို့ပြန်ဝင်တယ်ဒီနေ့ကျင်းမှာမှာသူကတတိယလမ်းနေအလေအလေကြီးရောက်တော့ကမထွက်ဘူးမှာကိုယ်ကမပုံးဘူးရေခရီးကြောက်ခွန်းတော်ဘူးဟာနာပြီးရရှင်းနေပါကနေခေါ်လာချင်းမှာကျွန်တော်ကမိုင်းလေးမခွင်းနိုင်ဘူးလားဒီနေ့ကတော့ဒီနေ့နောက်ဆုံးဒီနေ့လာပါ ဒီမှာမရှိဘူးခုမှသာဒီကြောင်းမှာပါလာတယ်ဟုတ်ဒီကြောင်းမှာမဲ့သူကဟိုဒီမလာနေနေမှာဂျုံနဲ့ဒီရလက်ရှာရှာပြီးဘုံချောင်းတော့ဆောက်တဲ့မှာဘုံချောင်းခဏကောင်းလို့လေခုလေးမှကျွန်တော်လည်းအဲ့ဒီကြောင်းနဲ့ခတ်ပြီးသူ့မျိုးပြန်နေတာသူ့မျိုးဘဝဝတ်ခံရတယ်ဘုံချတာနေရ ဟုတ်ကဲ့ပါအခုလိုပြည့်ပြည့်စုံစုံဖြည့်ကြားပေးတဲ့အတွက်မြန်မာနောက်ကကျေးဇူးတင်ပါတယ်ခင်ဗျာ